Lady Party Okta Ucho Mina Sassanid, Bangwe Sing, other Gogu, Soyaga, Kanau Sisayama, which has a chow billion jogo, Tionangani, Tiamu, Lepia, Yayugerago, Sisit Trishia, B. Timuha, Tonsenate, Chamanine, which Equa, Chamu, Depe, Urin, and Nisoni, Elo, and not the Mario Biomia to Uso, take up your jolly barret. Longer than a certain nigger, Tommy Muna, Pansy Cantare, Ucho Mina, better than Sisit Trishia de Go. သမရယုံကထူးထင်းတဲ့ရှင်းလင်းပွဲတည့်ပြုလုပ်ပြီးနေပြီးတော့မှာတကနေ့ပြောကြခဲ့တာပါ။ဒါဥကြောင့်ရဲ့ဘန်ငွေစင်းတွေကိုဘုရားလာတယ်တရားနိုင်ငံကနေပြီးတော့တရားမဝင်ဘူးတော့ငွေလဲတွေပြောရရင်တော့ကျွန်တော်တို့ခွန်တီနဲ့ငွေကြီးလွှတ်ပြောင်းတာတဲ့အခြေအနေဖြစ်ပါတယ်။အဲ့တော့ပထမဆုံးညမာကျော် investment group ကုမ္ပဏီတမိတဲ့နာမည်နဲ့ဖွင့်ထားတဲ့ကျွန်တော်ယူနိုက်တက်မရာဘန်မှာရှိတဲ့ငွေစင်းအေရာဝတီဘန်မှာရှိတဲ့ငွေစင်းတွေလွှတ်ပြောင်းထားတဲ့ဝင်လာတဲ့ငွေတွေပေါ့နော်ကျွန်တော်တို့ပနာမာစီးစစ်တက်ခါမှာ2005ခုနှစ်အတွင်းမှာစုစုပေါင်းကြက်ပေါ့နော်စက်ချောက်တော့မှ3တင်မှာဘီလီယံအဲ့ဒါကိုလည်းတရုတ်နိုင်ငံဘက်မှာရှိတဲ့ဖွန်တီလုပ်ငန်းပေါ့နော်တရားမဝင်ငွေကြေးလွှတ်ပြောင်
နေပါတီဝင်တွေနဲ့ပြည်ပပုဂ္ဂိုလ်တွေကိုလုပ်ငန်းလိုက်စင်မရှိဘဲတရားမဝင်ငွေကျပ်တန်း4000ကျော်ထုတ်ချီခဲ့ပြီးအဲ့ဒီကနေအကျိုးအမြတ်အဖြစ်ကျပ်တန်း900ကျော်ရရှိခဲ့တယ်လို့လည်းဆိုပါတယ်။ဒါအပြင်ဥကြော့မြစ်ပိုင်တဲ့မြန်မာကျော် Investment Group Company Limited ကနေပြီးတော့နင်းစီပါတီအတွက်သုံးစွဲငွေစုစုပေါင်းဟာ14ဘီလီယံနီးပါးရှိတယ်လို့လည်းဥစောထေကပြောပါတယ်။နောက်တစ်ခါကျွန်တော်တို့ဒီမြန်မာကျော် Investment Group Company Limited ကနေပြီးတော့ GDP ပါတီဝင်တွေနဲ့တို့တော့ကိုယ်စားလှယ်လောင်းနေကိုထောက်ခံကြည့်ထုတ်ပေးထားတဲ့အခြေအနေဖြစ်ပါတယ်။ဒီမြန်မာကျော် Investment Group ကုမ္ပဏီကိုပိုင်ငွေစင်းကနေပြီးတော့ UDP ပါတီဝင်တွေတို့တော့ကိုယ်စားလှယ်လောင်းနေကိုထောက်ခံကြည့်ပေးခဲ့ပါတယ်။ပြီးတဲ့အခါမှာတိုင်းဒေသကြီးပြည်နယ်ခရိုင်ပါတီဝင်တို့ကိုဝေချက်3,900ကနေပြီးတော့ဝေချက် 3,900 အထိမြို့နယ်ပါတီဝင်တို့ကိုဝေချက် 3,900 ချက်က 3,900 ချက်ရက်ကွက်ကြီးရွာပါတီဝင်တို့ကိုဝေ900တတော်ကိုယ်စားလှယ်လောင်း926ဦးကိုတဦးကိုရွက်ောက်ပွဲဝင်ခွင့်အာမခံကြီး3သိန်းနဲ့ထောက်ပံ့ခဲ့တယ်။ဒီ926ဦးဆိုတာလေသူ့ရဲ့ပါတီကနေတော့ဝင်ရောက်ရှင်းတယ်လေကိုယ်စားလှယ်လောင်းတွေကခလိမ့်ပေါ့နော်။တင်ပြချက်ပေါ်မှာဘူးဒီတင်ပြလာတဲ့လူတွေကို3သိန်းနဲ့ထုတ်ပေးတယ်။အကုန်လုံးကတော့မတင်ပြသူတင်ပြသပြလို့သူထုတ်ပေးထားတယ်3သိန်းလုံးနဲ့ထုတ်ပေးထားတဲ့သဘောတွေ့ရပါတယ်။အဲ့တော့2018ခုနှစ်အောက်တိုဘာလကနေပြီးတော့2019နှစ်စက်တင်ဘာဒီစုစုပေါင်းထောက်ပံ့ငွေကျပ်12.439 ဘီလီယံထုတ်ပေးထားတယ်ဆိုတာကျွန်တော်တို့တွေ့ပါတယ်အဲ့တော့ဒီဥကြောင့်ရဲ့မြန်မာကျော် investment group company ကနေ youtuber ပါတီအတွက်လူတန်းတာကျွန်တော်ပါတီစီယုံရေးအတွက်ထောက်ပံ့တာလွတ်တော်ကိုယ်စားလှယ်လောင်းတွေကိုရွက်ောက်ပွဲအသုံးစိတ်ကိုအမကန်ကြီးထောက်ပံ့ပေးတာစုစုပေါင်းကျပ် 13.89 ဘီလီယံရှိတယ်ဆိုတာကျွန်တော်တို့တွေ့ရှိရပါတယ်တူနိုင်ငံကနေတင်သွင်းတဲ့ဥကြော့မြင့်ရဲ့သွင်းကုန်လုပ်ငန်းတွေဟာလည်းအခွန်ဆောင်ထားခြင်းမရှိသလိုသူ့ရဲ့ပိုင်ဆိုင်မှုအင်ချမ်းမြေပစ္စည်းတွေကိုစစ်ဆေးရမှာလည်းလုံထုံလုံနေနဲ့မညီဘူးလို့ဥသောထေကရှင်းလင်းခဲ့ပါတယ်။ဥပမာအားဖြင့်မော်ဘီမြို့နယ်မှာလေယာဉ်မြင့်တဲ့အင်ချမ်းမြေ164ကားကိုစက်သိန်းပေါင်း9000နီးပါးနဲ့ဝယ်ယူရမှာအချားမြင့်သုံးဆွဲခွင့်လျှောက်ထားရယူခြင်းမရှိသလိုအပန်းဖြေစခန်းနဲ့စားသောက်ဆိုင်လုပ်ငန်းတွေလုပ်ကိုင်မှုပြင်ဆင်ထားကြောင်းနဲ့နေပြည်တော်ကမြေ9ဧကနီးပါးပေါ်မှာအဆောက်အဦတွေဆောက်ပြီးပါတီရုံးချုပ်ဖွင့်ထားပေမဲ့တရားမြင့်ချာနီသုံးဆွဲခွင့်လျှောက်ထားခဲ့တာမရှိဘူးလို့လည်းဆိုပါရတယ်။ဒါတွေဟာကနဦးစစ်စေးပေါ်ပေါက်ချက်တာဖြစ်ပြီးအလားတူကိစ္စတွေထပ်တွေ့နိုင်သေးတယ်လို့လည်းဥစောထေကပြောပါရတယ်။ဒါတွေကကျွန်တော်စီစစ်ချက်တွေလက်တော့မပြီးသေးဘူး။ကော်မရှင်ကရွေးကောက်ပွဲကိစ္စတွေနှိစက်တဲ့အတွက်ကျွန်တော်စီစစ်ရသမျှကိုပို့နေတယ်။ကျန်တာတွေကတော့ကျွန်တော်တို့ခုနပြောသူပိုင်ဆိုင်မှုကဒီလောက်ရှိနေမယ်ဒီထက်လည်းပို့နိုင်တယ်။ငွေကြေးတွေတရားမဝင်ငွေကြေးတွေပေါ့နော်ငွေမဲတွေဝင်လာတဲ့ခါလည်းဒီထက်ပို့နိုင်တယ်ကျွန်တော်ထပ်ဖော်ထုတ်နေတယ်။ဒါပြီးပြရတယ်သူပုံမှန်လေးရှိတယ်ဗျပုံမှန်လေးရှိရဆိုရင်ကျွန်တော်တို့ဟိုအရင်ဘက်ကပြောတယ်ရာသက်ကြီးရကျွန်တော်ဆွဲလာရှိတယ်အဲ့ဒါကခုဆွဲနေတယ်ပြီးရင်ဂျန်နဲ့ဆက်ဆက်တယ်နောက်ပေါ်လာတဲ့ပုံမှန်လေးရှိတယ်အဲ့ပုံမှန်လေးကလည်းကျွန်တော်တို့ဂျန်ပြန်ပြောရရင်နိုင်ငံရေးပါတီများမှတ်ပုံနေခြင်းဥပဒေပုံမှန်5ပြီးရင်နိုင်ငံရေးပါတီကြီးများမှတ်ပုံနေခြင်းဥပဒေပုံမှန်6ခါဝေးနောက်တစ်ခါနိုင်ငံရေးပါတီမှတ်ပုံနေခြင်းဥပဒေပုံမှန်10စလေနောက်တစ်ခါတရားမဝင်ဝင်လာတယ်ဆိုတော့လောက်ကအဲ့ဒီရှိတယ်ဆိုလိုတာကတော့ဒါကတော့တက်ဆိုင်တဲ့ဟာတွေနဲ့ဆက်ပြီးတော့ဆောင်ရွက်ဖို့ရှိပါတယ်လို့ပြောလို့ပါတယ်ဒီလိုစစ်ဆေးတွေ့ရှိချက်တွေကိုပြည်တော်စုရွေးကောက်ပွဲကော်မရှင်ကိုပေးပို့ထားပြီး
Commission in a seller soya tabu, she did lose or take up your bimet blue seller soya tame, so at this a grom dia diba, come here.